ကျွန်တော်ဒီတန်းနဲ့တိတ်မချန်နေတဲ့နေပြန်ပြီးတော့မကျိုးစိုးလိုက်ပါတယ်ကျွန်တော်ဒီကနေ့ပြောပြပေးမယ့်အကြောင်းအရာကတော့ဝမ်ချန်ပီယံရှစ်ရဲ့လိုက်ဆော့ပြိုင်ပွဲရဲ့ပွဲပြီးသုံးသက်ချက်လေးကိုကျွန်တော်ဒီကနေ့တင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဝမ်ချန်ပီယံရှစ်ရဲ့လိုက်ဆော့ပြိုင်ပွဲကြီးအားလည်းမနေ့က၃ဇန်နဝါရီမှာပဲခံရနေနိုင်ပြီးဆုံးသွားခဲ့ပါတယ်ခင်
Yamato, England, and you mean Baluga, and I should get back. Salabilika, and now soon the boy pit it. Flying with them, Miss Marshall, up Yamu Maro, the pet in Orishan and that. Choke one ever to Majima, and I should get back. Salabi Minka, yet, but my old don't boy pit it. Subasirika Boss and boy Maratio, and the champion, and I should get back. Strawberry Dan and me pointing a galaga, Yamato, the pain Orishan and Daga, which in order to the Achima later, and I should get back. Salabi cash weight. ကျွန်တော်တို့ဒီကနေ့တင်ဆက်ပေးထားတော့ဝမ်ချန်ပီယံရှစ်လိုက်စောက်ပြိုင်ပွဲမှာတော့ကျွန်တော်တို့လမ်နိုလမ်အီမန်ဘာလိုတန်လီဂျွန်လိုင်းနီကနဲ့ချန်ပီယံဝါအသီးသီးရရှိခဲ့ပါတယ်ခင်ဗျာကျွန်တော်ဒီကနေ့တင်ဆက်ပေးထားတော့ဝမ်ချန်ပီယံရှစ်လိုက်စောက်ပြိုင်ပွဲရဲ့ ပွဲပြီးသုံးသက်ချန်နဲ့ပေါ်ဖော်မန့်ပေါ်နပ်ရရှိတဲ့သူတွေအကြောင်းပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီကနေ့တင်ဆက်ပေးထားတော့ဝမ်ချန်ပီယံရှစ်လိုက်စောက်ပြိုင်ပွဲရဲ့ပွဲပြီးသုံးသက်ချန်နဲ့ပေါ်ဖော်မန့်ပေါ်နပ်ရရှိတဲ့သူတွေအကြောင်းပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီကနေ့တင်ဆက်ပေးထားတော့ဝမ်ချန်ပီယံရှစ်လိုက်စောက်ပြိုင်ပွဲရဲ့ပွဲပြီးသုံးသက်ချန်နဲ့ပေါ